ချင်းပြည်နယ်ဘဒူဘီကိုဆက်သွဲထားတဲ့အဓိကကာလမကြီးကခက်ခဲနေဦးမယ်ဆိုရင်စာနယ်ကတေယူမှုကလည်းခက်ခဲနေဦးမယ်လို့သုံးသပ်မှုရှိနေပါတယ်။ဦးမြင့်နိုင်ကသတင်းပေးပို့ထားပါခင်ဗျာ။ ချင်းပြည်နယ်ဘဒူဘီမြို့ကိုဆက်သွယ်ထားတဲ့မင်းတပ်ဘဒူဘီလမ်းမကြီးဟာမိုးသက်ထန်စွာရွာသွန်းနေတာကြောင့်သွာလာရေးကခက်ခဲနေသေးပါ။ဒီလိုသာဆက်ပြီးလမ်းပန်းဆက်သွယ်ရေးခက်ခဲနေဦးမယ်ဆိုရင်ဘဒူဘီမြို့ရဲ့စားနပ်ရိက္ခာကပိုခက်ခဲလာနိုင်တယ်လို့ဘဒူဘီမြို့မှရှိတဲ့ကမ္ဘာစားနပ်ရိက္ခာအဖွဲ့ WFB ယုံခွဲမန်နေဂျင်ဒါရိုက်တာဦးထေဝင်းကသုံးသပ်လိုက်တာပါ။တကယ်လို့များအဲ့ဒီလမ်းကအခုဒီပြောမယ်ဆိုရင်ကုတဲ့စင်ပြေသေးကားလေးတွေတော့ရောက်လာနိုင်ပါတယ်။ရောက်လည်းရောက်ပါ အခုကျွန်တော်တို့စာနေရောက်တယ်အဲ့ဒါကတကယ်လို့ကားလမ်းကောင်းတယ်ဆိုလို့ရှိရင်တရက်ထဲနဲ့ဒီကိုရောက်တယ်ဒါတော့အခုကားလမ်းစင်ပြေဦးဆိုတော့နှစ်ခေါက်သုံးခေါက်နဲ့ဖြစ်ဆိုဒီတေဘူးဆောင်ရဲ့မှာလည်းတို့တော့ကိုထိခိုက်တာရှိတယ်တကယ်လို့အဲ့လမ်းကဒီလိုပဲပုံစံတော့ဆောက်ရှိနေမယ်ဆိုရင်ကျွန်တော်မြို့ပေါ်ရဲ့လူကြီးရရပြောမယ်ဆိုရင်လည်းစံကနောက်ထပ်လိုနေအောင်မြို့ပေါ်ဒီမကပ
Nele, Sanaika, Kekesilu, Yubamale, Seleke Kesino. Lazim to be Muma Sayon to Missida. Did I can we are liar, Ludane, where we go Aguni Abare? ကျွန်တော်လည်းအဲတော့မှကျွန်တော်ခန္ဓာကိုယ်လုံးရှင်းထားလေးပေါ့အလူရဲ့ဝင်ကြတယ်မရဘူးအဲ့ခါကျတော့ဟိုပါပေါ့အခုထောက်ပံ့နိုင်လေသူတို့ပြေးကြတယ်အဲ့ဒါအရှင်ကြီးဒါပုံကန်တန်သေးတယ်တန်သေးလို့ဆိုတာစာနယ်ရေးခါခက်ခဲကိုပြေးလဲနိုင်ဖို့ကကာလမကြီးပေါ်မူတည်နေတာကြောင့်တာဝန်ရှိသူတွေအနေနဲ့ဒီကာလမကြီးကိုမြန်ဆုံးကောင်းမွန်အောင်ပြုပြင်ပေးဖို့လိုအပ်တယ်လို့လဲမတူပြီးပြောမှရှိတဲ
ထားတာပါ